ပုံလေးမှပြားထားတယ်ဒီအမျိုးသမီးလေးကဒီလိုမျိုးချောချောနှလားလေးရနေပြီးတော့ဒီလိုပုံစံဖြစ်သွားခဲ့ပါတယ်ဒီနေ့အရန်အရောင်မှာစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးကိုပြောပြပေးပါပါဒီအမျိုးသမီးရဲ့နာမည်က Blanche Monia လို့ခေါ်တယ်သူ့ကို1849ခုနှစ်ပြည်သက်နိုင်ငံ Poitiers ဆိုတဲ့မြို့မှာမွေးခဲ့တာပေါ့နော်သူ့ရဲ့မိသားစုကချမ်းလဲချမ်းသာတယ်ပြီးတော့သူ့မိသားစုကဒီလိုပရဟိတရဲ့လို့သူ့တွေလည်းအများကြီးရထားတာပေါ့နော်ပြောရလို့ရှိရင်ဒီချမ်းသာတဲ့မိသားစုပတ်သက်ရှိတဲ့မိသားစုမှာဒီမျိုးသမီးလေးကကြီးပြင်းလာတာအဲ့တော့သူကလှလဲလှတဲ့အခါကျတော့သူ့သဘောကျကျတဲ့ယောက်ျားလေးကလည်းအများကြီးပဲဒါပေမဲ့သူကဒီအသက်25နှစ်ပေါင်းပေါ့နော်အသက်ကြီးပြီးတော့ပတ်သက်လည်းမရှိတဲ့ဒီမွဲနေတဲ့ရှင့်နေတယောက်နဲ့ကြိုက်သွားတယ်သူကြိုက်သွားအဒါဒီလိုကြိုက်သွားတဲ့ဥစ္စာကိုသူ့အဖေကတိသွားတာပေါ့နော်သူ့အဖေကလည်းဒီရှင့်နေပဲအဲ့လိုပတ်သက်ရှိရရှိနေပဲအဲ့နဲ့တိသွားတဲ့အခါကျတော့သူ့အဖေတိသွားတော့သူ့ရဲ့ဒီအမေရောအကိုကတိသွားပေါ့တိသွားတဲ့အခါကျတော့ဒီဟာကိုသဘောမတူဘူးပတ်သက်မရှိတဲ့သူနဲ့ကြိုက်ရမလားအဲ့လိုမျိုးအသက်ကြီးအိုနေတဲ့သူနဲ့ကြိုက်ရမလားဆိုပြီးတော့စိတ်ဆိုးတာပေါ့နော်စိတ်ဆိုးတဲ့အခါကျတော့တရက်မှသူ့သမီးကိုဒီအိမ်ရဲ့ခေါင်းမိုးတဲ့အခန်းကိုလိန်ခေါ်ပြီးတော့သူ့သမီးကအဲ့ဒီအခန်းထဲကိုရောက်တဲ့အချိန်မှာတကားပိတ်ပြီးတော့တောက်ခတ်လိုက်တာတောက်ခတ်လိုက်တော့ဒီအခန်းလေးရလဲပေါ့နော်ချင်းချင်းပေါင်ပေါင်လေးပြီးတော့ရှင်အလင်းရောင်ဝင်စရာဆိုလို့ရှင်တော့ပဒင်းပေါက်တစ်ပေါက်ပဲရှိတယ်တဲ့ပြီးတော့ဖြစ်ချင်တော့အဲ့ဒီပဒင်းပေါက်ကဖွင့်ဝါလဲမရဘူးကွာပြီးတော့အဲ့ဒီအခန်းထဲမှာဒီပိုးကောင်လေးကြွက်တွေပဲရှိတယ်ပြောရလို့ရှင်လူမနေတဲ့အခန်းကြီးအဲ့လိုမျိုးဟိုပစ်ထားတဲ့အခန်းကြီးပေါ့နော်ကွာအစားအသောက်ဆိုလို့ရှင်လည်းနည်းနည်းပဲပေးတယ်စားဖို့တောက်ဖို့ရေတော့ပေးတယ်အဲ့လိုမျိုးပိတ်ထားခဲ့လိုက်တာပဒင်းတောင်ကျသွားလဲဆိုတော့25နှစ်တောင်မှကျသွားတယ်အဲ့တော့တစ်ချက်စဉ်းစားကြရရှိတာဒီအမျိုးသမီးလေးကဘာလို့ဒီပဒင်းပေါက်ကနေပြီးအော်ဟစ်ပြီးအကူအညီမတောင်းလာလဲပေါ့နော်ပတ်ဝန်းကျင်အောင်အဲ့တော့ဒီသူ့ရဲ့အမေကဟိုပတ်ဝန်းကျင်အောင်ပြောထားတာဘယ်လိုမျိုးပြောထားလဲဆိုတော့သူ့သမီးကယူသွားလို့ပေါ့နော်အခန်းထဲမှာတော့ပိတ်ပြီးတော့ထည့်ထားတယ်အပြင်ပေးထွက်လို့မရဘူးဆိုရှောက်ပြီးတရင်ဖြစ်တယ်အဲ့တော့ဒီအမျိုးသမီးလေးကအော်ဟစ်ပြီးအကူအညီတောင်းလို့ရှိရင်လည်းပတ်ဝန်းကျင်ကသူကအဲ့ဒီကမလေးကယူနေတာပေါ့နော်အဲ့ကြောင့်ယူနေလို့ဒီအခန်းထဲမှာနေနေရတာဆိုပြီးတော့ဟိုဘသူကမှဒီမျိုးဂရုမဆိုင်မိကြဘူးအဲ့နဲ့တရက်မှကြတော့ဒီရဲစခန်းကိုဒီစားတောင်ရောက်လာခဲ့တယ်အဲ့ဒီစားထဲမှာဘာရေးထားရလဲဆိုတော့ဒီလမ်းဒီမြို့ပေါ့နော်ဒီလမ်းဒီမြို့အဲ့ဒီအိမ်လေးဆောင်မှာနှစ်တွေအကြာကြီးပဲတော့ခတ်ပြီးပိတ်ခံထားတဲ့အမျိုးသမီးတယောက်ရှိတယ်ဆိုပြီးတော့ရဲစခန်းကိုစားရောက်လာတာစားရောက်လာကြတော့ရဲတွေကအဲ့ဒီအိမ်ဝင်သွားပြီးတော့ပေါ့နော်ဒီအိမ်ကဟိုချမ်းလန်းချမ်းသာတယ်ပြီးတော့နာမည်ကုန်တဲ့နဲ့ရှိတဲ့အခါကျတော့ရှာဖွေခွင့်ပြုပါလို့ပြောတဲ့အခါကျတော့ဒီအိမ်ရသူတွေကရှာဖွေခွင့်ပြုလိုက်ရတာပေါ့နော်အဲ့လိုလုံလိုက်တဲ့အခါကျတော့ဒီအပေါ်တက်ကအခန်းတစ်ခန်းအဲ့အနားမှာရောက်တဲ့အခါကျတော့သူအခန်းထဲကနေအပေါက်နံလို့အနံဆိုးထွက်လာတာအဲ့ထွက်လာတဲ့အခါကျတော့ရဲတွေကဒီအခန်းကောင်ဖြတ်ပြီးအခန်းထဲကိုဝင်သွားတဲ့အချိန်ကျတော့အခန်းထဲကအဲ့ရပေါ်မှာပေါ့နော်အသက်ကြီးကြီးဒီပိန်လီနဲ့အမျိုးသမီးတူကိုသွားတွေ့ကြတယ်အဝတ်အစားလည်းမပါဘူးဘလောက်တောင်မှပိန်နေဆိုလို့ရှိရင်ဒီသူအဲ့ဒီအမျိုးသမီးကခန္ဓာကိုယ်အလေးကျန်25ကီလိုဂရမ်ဒီ55ပေါင်လောက်ပဲရှိရရှိတော့ရပေါ့နော်ဒီအိမ်ရတဲ့ကြမ်းမြုံသွားဆိုလို့ရှိရင်လေဒီပိုးကောင်တွေကလည်းရှိနေရဲအဲ့လိုမျိုးညစ်ပတ်ပြီးအဲ့လိုမျိုးရှိနေရပေါ့အဲ့လိုဆိုတော့ဒီအမျိုးသမီးเนี่ยအဲ့ဒီမှာမှလွတ်သွားတယ်ပေါ့နော်အဲ့ဒီအခါနဲ့မှအပိတ်ခံရပြီးတော့25နှစ်ကြာမှပဲလွတ်သွားတယ်အဲ့ဒီမှာပဲသူ့အမေနဲ့သူ့အကိုလည်းဒီတရားမဝင်ခြုံနှောင်ထားမှုညှဉ်းပန်းနှိပ်စက်မှုတွေနဲ့ဖမ်းလိုက်ကြတဲ့ရဲတွေကအဲ့တော့ပတ်ဝန်းကျင်ကလူတွေကလည်းဒီအကြောင်းကိုသိတဲ့အခါကျတော့သူတို့အင်ရှင်ကဝိုင်းအောင်ဝင်ရပေါ့နော်အဲ့တော့သူ့ဟိုပြစ်တင်ကြတာပေါ့နော်ဘာလို့ဒီလိုမျိုးကြီးပိတ်ထားလဲဆိုပြီးတော့အဲ့နဲ့သူ့အမေကအဲ့ဒီဒီ Blanche Monia အခန်းထဲကနေပြီးလွတ်သွားပြီးတော့15ရက်အကြာမှာဒီစိတ်ဆင်းရဲပြီးတော့နှလုံးရောဂါနဲ့ပဲတိတ်သွားတယ်သူ့ရဲ့အကိုကကြတော့ဒီစိတ်အဖမ်းခံရတဲ့အခါကျတော့ဒီတရားရုံးတင်တာပေါ့နော်အဲ့ဒီအချိန်မှာဒီစိတ်ပိုင်းဆိုင်ရာချွေးရင်းမှုရှိနေပါတယ်ဆိုပြီးတော့စိတ်ကျန်းမာရေးဌာနကိုပို့လိုက်ကြတယ်ဒီအမျိုးသမီးလေးကိုလည်းဆေးရုံပို့လိုက်ကြတာပေါ့နော်ဒီအမျိုးသမီးကပိန်လီနေရောသူကရေတဲ့ခြောက်သွေးမှုတွေပြီးသွားလို့ရှိရင်ရေတဲ့ခန်းချောင်းမှုပြီးအာဟာရပြတ်လတ်မှုအဲ့လိုမျိုးရောဂါတွေဖြစ်နေရောဒီဆေးရုံပို့လိုက်ကြတယ်အဲနောက်ပိုင်းမှာကျတော့ဟိုစိတ်ကျန်းမာရေးပြဿနာတွေဖြစ်လာတာပေါ့ဘာလို့လဲဆိုတော့လူတွေနဲ့နှစ်ပေါင်းများစွာလည်းမတွေ့ရဘူးနေအောင်ကြီးနဲ့လည်းဟိုအဆယ်စုနဲ့နှစ်စုကျော်ကြာအောင်မှမတွေ့နေအောင်ကြီးနဲ့လည်းမထွေတရတဲ့အခါကျတော့ဟိုတာမန်လူတယောက်ဆိုလို့ရှိရင်ယူသွားမှာပေါ့နော်သိရမလားအဲ့လိုမျိုးစိတ်ကျန်းမာရေးပြဿနာတွေဖြစ်လာတဲ့အခါကျတော့ဆေးရောဂါကူဆေးရုံကိုရွှေ့လိုက်ကြတယ်ဒီမျိုးသမီးလေးကအသက်64နှစ်မှာတည်သွားခဲ့တယ်တဲ့ဒီနေ့ဗီဒီယိုလေးလှုပ်ဖြစ်ခဲ့တဲ့အကြောင်းကတော့အခုဒီလေပေါ့နော်ကဘာပေါ်မှာသူတို့ပဲမှန်တယ်လို့ထင်နေတဲ့မိဘတွေတကယ်ရှိပါတယ်ဒီမိဘတွေကိုစော်ကားတဲ့သဘောမျိုးနဲ့ပြောတာတော့မဟုတ်ဘူးပေါ့နော်ဒီကိုယ့်ရဲ့အတ္တကြီးမှုကဒီကိုသားသမီးရဲ့ယင်ထဲမှာဟိုစိတ်ဒဏ်ရာတွေဖြစ်ကုန်တာပေါ့ဟိုဒါတော့ပဲလို့ရမယ်ငါကဟိုလူကြီးမို့လို့ငါပြောတာပဲမှန်တယ်အဲ့လိုမျိုးအရန်ဘယ်လိုပြောရမလဲသားသမီးကိုချုပ်ချယ်ထားတာပေါ့အဲ့လိုဆိုတော့ဟိုသားသမီးရဲ့ယင်ထဲမှာဟို
သူတို့လုတ်ချင်အောင်လုတ်ခွင့်မရတဲ့အခါကျတော့ဟိုဘယ်လိုပြောရမလဲနာကျင်ရတာပေါ့နော်အဲဒီနေ့အကြောင်းအရာတွေကတော့အမေရင်းကကိုယ့်ရဲ့သမီးချောချောလှလှလေးကိုဒီယောက်ျားတစ်ယောက်နဲ့ချစ်ကြိုက်ပြီလို့အခန်းထဲမှာ25နှစ်ကျော်ကြာအောင်ပိတ်လောင်ထားတဲ့အကြောင်းလေးကိုဘုသူတအနေနဲ့တင်ဆက်ပေးခဲ့တာပါနောက်တွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေနဲ့ပြန်လာဖဲပါဦးမယ်အားလုံးပဲတက်တာ